六年包一样。离大连马马林的赛超越你吗？现在那离大连六年的面积第二个西瓜的腰离大连六年人工八百一样。离大连的赛超越吗？现在那离大连的面积第二位一年以上的马西瓜的腰离大连六年就连没有陪伴的三个八年人民家里的作用第二位南京金融家吧呀离大连六年陪伴的三个八年
哎，搞嘛面的。Bye.
ကဲတို့ဘုရားတရားသံဃာယရဏမြတ်သုံးပါးတို့အားယူသည်မြတ်တို့လက်ဆုံမူ၍ရှ िख ိုးပူဇော်ခုမြော်မှန်လျော့ရောလိုက်ကြသောပူဇွန်တတ်တက္ကိစကုသကံစေတနာတို့ကြောင့်
Tiyanajwaujare evrita bangdura gandhu di yanima saye. Neivam yamabhyu nandhi dayam bhoarain bhoarain nai. Chaungja kateng, suyeng kateng, bhiyang kateng, anre kateng, doga kateng, chopyong nyeyue. Mimito lusya mianuwa dongda to logi chanda, logi pinya, logi iranaru ne. Bhoarain bhoarain chanjang mama chanjang tata vamanta ta pin khanza sanza naja bhiyin. Adengarada neivam shubhi miyadu. Ya lue, ya lue, mianabhyu le nandhi jadhi pisi. Luwe bhoguriya. ชิบาติลาตถังส่งเมติลาชินเสียลีติบาเรเสียลีติบาเรอหังบันติติตระณีนาทหะอเถงกะธัมมนากะตังอุโบทถะทีลังอุโบทถะทีลังธัมมยาสามิธัมมยาสามิอนุกหังกะตวาทีลันติถะมีบันติ ตัตติยัมปิอหังบันติติตระณีนาทหะอเถงกะธัมมนากะตังอุโบทถะทีลังธัมมยาสามิอนุกหังกะตวาทีลันติถะมีบันติยะมังวรามิดังวรีถะ Namo Tata Bhagavato Arahato Dhamma Dhambu Tata Dhamdranangi Swami, Dhamdranangi Swami, Dhamdranangi Swami. Dudiyami Bhaudhamdranangi Swami, Dudiyami Dhamdranangi Swami, Dudiyami Dhamdranangi Swami. Tadiyami Bhaudhandra Nangi Sami, Tadiyami Dhamandra Nangi Sami, Tadiyami Dhangandra Nangi Sami. Tidra Nagi Nambari Bhunam. Panadi Bada Virami Dekha Vrandamari Yami. Durabhadha Godha Chimha Shaujima Yi Adhinarana Virami Dekha Vrandamari Yami Durabhabhyasi A Khoi Ujima Shaujima Yi Abhyama Sariya Virami Dekha Vrandamari Yami Metho-byu-jima, Shau-jima-yi, Mugawara-viram-dekha-vrandamari-yami, Lenglep-yo-so-jima, Shau-jima-yi, Dura-mira-yami-sabha-mata-thana-viram-dekha-vrandamari-yami, Dede-dausa-jima, Shaujima yi Vikala bhojana virami dekha vrandamari yami Nilvanya dasa jima Shaujima yi Nisa Dita Varita Viduka Tadana Malaganda Vilebana Dharana, Mandana, Vibhudana, Dhana, Virami, Dekha, Vrandamari, Yami. Timo Ching, Kakong Jin, Nathong Jin, Jishu Jin, Nanda Leng Jin, Nanda Biang No Gong, Miu Miu Chen Mong Jin No Ma. Shaujima yi,
Ausadena Madena Virami de Kavranda Mariami. Nimya Doni Anai. Rindo Nitai Yema. Shangjima E. Imani Didrani Natinga Ubadra Dilandaragan Katavadama Abamadi Natamarita. ထောင်တော်96ခုနှစ်တပေါင်းလာစဉ်၄ရက်၁၈ရက်နေ့လနှစ်၂၀၁၈တနင်္ဂနွေနေ့ညစကိုင်းတိုင်းဒေသကြီးချမ်းဘုံရွာအွှေဘုံမြို့ချမ်းသာကြီးဖျားအရှိဆုံးတန်းရင်းပြင်းဒေါ်ဓမ္မယုံ၌ကျင်းပအတော်အဘိဓမ္မာညာဝဲဖြစ်ပါတယ်အဘိဓမ္မာလူရှင်မိသားစုများမှာကိုစိုးလွင်မချိုချိုဝင်းတာမောင်ချမ်းကြီးအောင်ပွင့်လင်းဆံရောင်းဝယ်ကြီးမိသားစု မင်းရဲ့ရွှေဘုံမြို့တို့မှာဖြစ်ပါတယ်အလူရှင်မိသားစုများနေတကွကြွားရောက်တရားနာကြတဲ့အဘိဓိတာပေါင်းသူတော်ကောင်းတို့အားပြန်လဲချင်းမြင့်ဟောကြားတော်တရားတော်မှာပါပါလေးကိုဖောက်ဖက်ပါဗါတယ်လေပါပါလေးကိုဖောက်ဖက်အမှန်တတ်လို့တော့မဟုတ်ဘူးနှုတ်ဦးစင်းတရားဟောတတ်တော်တော့မဟုတ်ဘူးကိုဘောကို အရင်တော့တရားမကြည့်နေရကိုနေခဲ့တဲ့စိတ်ကိုနေခဲ့တဲ့အသည့်ကိုနေခဲ့တဲ့အတိကိုနေခဲ့တဲ့အမြင်အယူအဆတရားကျင့်ပြီးတဲ့ခါကျတော့တရားကျင့်တဲ့အတွေ့အကြုံတွေအယူအဆအဲ့ဒီအမြင်နှမြင်ပေါ်မှာပေါင်းစပ်ပြီးတော့တရားနာတဲ့ပြည့်တတ်တွေမြင်တိုင်းမြင်တိုင်းသိစေခြင်းနဲ့စေတနာနဲ့နှလုံးသားထဲကပေါက်ဖွာလာတဲ့တရားတွေပါပဲနော် ဒီလာမပေးခင်ဒီကုသိုလ်ရံတရားပါခေါ်မယ်ဆိုတာမရှိဘူးကြုံရကြရပဲလောကမှာတော့လောကမှာတော့ပခုံးတစ်ပယ်ကြာခေါင်းပေါက်ပြီးတော့သူလဲလူပဲကိုလဲလူပဲလို့အဲ့ဒီလိုနေနေကြတယ်ဟိုတရားနာတဲ့ပြည့်တတ်ကြီးတယောက်နဲ့တယောက်လူတွေလို့မမြင်ဘူးလားမြင်ပါဗျာ အဲ့ဒါကဖရာမပွင့်နေရလဲလူမြင်လူသိခွေးမြင်ခွေးသိမြတ်စွာဘုရားတတ်တော်ထင်ရှားညံဖရာပွင့်နေတဲ့အချိန်မှာလဲတယောက်မေးလဲလူမြင်လူသိခွေးမြင်ခွေးသိပဲပြောင်းသလားမပြောင်းပါဘုရားဖရာကပါရမီဖြည့်ပြီးတော့ဖရာဖြည့်ပြီးတော့ 45ဝတိုင်းနဲ့တရားဟောသွားပြီဖရာဖြည့်ဖို့လဲ၄သိချင်းတဲ့ကဘာတသိပါရမီဖြည့်ပြီးပြီ ဘုရားတပည့်ကြီးတဲ့ညာရပြီးတော့လေ45ဝတိုင်တိုင်မအာဓမ္မနာတံဟောကြားခဲ့ပြီးပြီတပည့်အပေါင်းတွေကလည်းမြတ်စွာဘုရားရှင်ဟောကြားတာတဲ့ဒေသနာတွေကိုအသက်နဲ့လဲပြီးတော့အသက်နဲ့လဲခဲ့ရပါတယ်ဒါရီကတို့ဗုဒ္ဓဘာသာတွေကဘာသာကြီးနဲ့ဆိုင်လို့ရှင်အကုန်ခွတ်မောက်တာတွေဘာမှကိုလှည့်မကြည့်တော့တာအသက်နဲ့လဲခဲ့ရပါ အဲ့လိုအသက်နဲ့လဲပြီးတော့မှအခုဒီဘက်တည်ငြိမ်လာမှသာသနာကအခုတည်ငြိမ်ညာမှဒီကအခုပုံကိုယ်တွေကပေါက်ဖွာတာဒီသာသနာမတည်ငြိမ်ပြီးနောက်ကဘယ်လိုဖြစ်လာခဲ့တယ်ဒီသာသနာတော်ကြီးတည်တန်းအောင်တန်ဃာတော်တွေအသက်နဲ့လဲပြီးတော့အဲ့ဒါထမ်းဆောင်ခဲ့ရတယ်နှစ်ပေါင်းထောင်ကြီးပြီးတော့ဒါနဲ့တို့ဗုဒ္ဓဘာသာဝင်တွေကကိုယ်ဘာသာကိုယ်လေးမထားတော့ ကိုယ်ဘာသာတရားကိုပင်ပြန်လဲပြီးတော့ပြက်ချော်ချော်ပြောင်းချော်ချော်ပြောကုန်ပြီ။ဦးဇင်းဒီတပည့်တွေရှိတယ်လူငယ်လေးတွေသူတို့ကတယ်လီဖုန်းနဲ့လမ်းကြည့်တာပေါ့။ဦးဇင်းကပြောတယ်မင်းတို့တောင်ဝေကရရဇာပညာယူဇာနော်အဲ့ဒါလေးတွေရှင်မှတ်တမ်းလေးတွေပေးပါလို့သူတို့ကဇာနေပြီးတော့သူတို့ကလိုအပ်ရင်လာလာပြ အဲ့မှာသူရာမေရယမြစ္ဆပမာဒဌာနအရက်ကိုတဲ့အမိနာမမတောက်တဲ့မြစ္ဆပမာဒဌာနမမေးတောက်ဆိုတာတော့ဒီလိုပေါ့ဒီဖရာရဲ့တရားတော်တွေသီလပေးတာတွေသီလဆောင်တင်းရတာတွေကိုယ်ဘာသာကိုပြန်ပြီးတော့ပြက်လုံးထုတ်တဲ့အခြေအနေရောက်တယ်တဖြည်းဖြည်းတဖြည်းဖြည်းနဲ့ယဉ်ကျေးမှုတွေကွယ်ပြောက်ပြီးတော့မိုင်ရိုင်းတဲ့စိတ်တွေတိုးတက်လာ
သောသာသနာကတော့တည်တံ့တော့မယ်သာသနာကတည်တည်တံ့တံ့ရှိတော့သို့တော်လည်းတည်တံ့တဲ့သာသနာတော်ကြီးကဒုဒကဓမ္မတွေနဲ့မဆိုင်သလိုပိပိဒကစာသင်တာသံဃာတော်တွေယဟန်နေကိုရင်ကြီးရဲ့တာဝန်ပဲသူနဲ့မဆိုင်ဘူးလို့ဒီလိုနေကြတာမြတ်စွာဘုရားဟောတဲ့တရားကအလုံးဆိုင်တယ်မြတ်စွာဘုရားဟောရတဲ့တရားသည်ဖျားဆဟောဒီမဆ၍ယနေ့ချိန်ထိဘယ်ကာလဘယ်လူမျိုးဘယ်နေရာမှာမဆိုမြတ်စွာဘုရားဟောထားတဲ့တရားနဲ့လွဲသွားတယ်လို့မရှိသေးဘူးမြတ်စွာဘုရားဟောတဲ့တရားတွေကခင်မမီတော့ဘူးဆိုတာမရှိတော့ယနေ့ထိအောင်ထုံကားနေတဲ့သိပ္ပံအတ္တတိပင်လည်းမြတ်စွာဘုရားဟောတဲ့တရားကိုလိုက်မမိနိုင်သေးဘူးဒကာဓမ္မတွေဦးဇင်းတို့ပြောတာဦးဇင်းပြောတာတော့ကြားရတာပေါ့လေကြားရတာပဲတကယ်တမ်းကျတော့အံ့ဩတုန်လှုပ်ရဒီလောက်နည်းနည်းခက်ခဲတဲ့လူကဘာကြီးရနေပြီးတော့အင်္ဂါဂျိုရောက်အောင်ဆက်ရန်တရားတွေကိုပို့ဆောင်နိုင်စွမ်းရှိတယ်အခုမိုင်ထောင်နဲ့တောင်းနဲ့ဝေးတာတော့မှတယောက်နဲ့တယောက်အနိကစကားပြောသလိုရအောင်စွန့်နိုင်တယ်တယောက်နဲ့တယောက်အနိကထိုင်ကြည့်သလိုမြင်နေရတယ်ကဘာကြီးကိုလက်ထဲထည့်ပြီးတော့လက်ညှိုးနည်းနဲ့လှောက်လျှောက်လှဲ့လို့ရတဲ့အခြေအနေကြီးအောင်တိုးတက်တယ်သို့တော်လည်းသူတို့ရဲ့အသည့်အတတ်ဒီဟာမြတ်စွာဘုရားရှင်ဟောထားတဲ့တရားတော်ကိုမှီဖို့ဆိုတာမဖြစ်နိုင်ဘူးဘယ်တော့ဘယ်တော့မှမဖြစ်နိုင်ဘူးမြတ်စွာဘုရားရှင်ကပရိနိဗ္ဗာန်မြတ်စွာဘုရားရှင်ပရိနိဗ္ဗာန်ပြုကံဤအင်ဂျင်တော်ထဲမှာသုဘဒ္ဒပရပိုက်ကိုချုပ်ပြီးတော့မြတ်စွာဘုရားကအသာငြိမ်းကြည့်တယ်တောင်းလောက်နေတော့အနာမှာရှိတဲ့သံဃာတွေကိုအာနန္ဒာဘယ်ရောက်သွားလဲလို့မေးတော့မလားပါဘုရားအာနန္ဒာမထေရတောရိယသစ်ပင်နှစ်ပင်ကြားထဲမှာငုတ်ထုတ်ထိုင်ပြီးတော့ငိုးနေပါတယ်ဘုရားတက္ကရမကြီးအာနန္ဒမထေရဘာလို့ဘာဖြစ်လဲဘိုးတွေပါဗျာအဲ့ ਨੇ ကဲငါခေါ်တယ်လို့ပြောလိုက်ဆိုတော့ခေါ်တယ်ဟဲ့အာနန္ဒာတဲ့မင်းဘာဖြစ်လို့ငုံနေရလဲမှန်လားပါဗျာအရှင်ဖျားပြိဋိဘံပြုတ်သွားရင်တတဝအနန္ဒနေမင်းကွယ်ပြီးအမှောင်ကျတယ်လို့တန္တရာမှာဂျုံတို့မောက်ကုန်လဲရပါတော့မယ်အဲ့ဒီတော့ကြောင့်ဖျားတပြီးတော့စိုးရင်လို့ငိုကြွေးနေတာပါဗျာတဲ့ခင်ဗျားတို့ဒီရပိသက်ကြီးရောအဲ့လိုများတန်းတပြီးငိုကြွေးတယ်လို့ရှိလားခတ်တီတီပဲပါမာပဲအာနန္ဒမထေရကတော့နှောင်းနှောင်းဖြစ်လာမဲ့ပေါ်ထွန်းလာမဲ့လူသားအစဉ်ဆက်ကိုအမှောင်ကျမှာကြောက်လို့သောတာပန်ပုဂ္ဂိုလ်ငိုနေတာသူ့အတွက်ငိုတာလားတို့အတွက်လားတို့ပြည့်တတ်ကြီးတွေ့မပါဘူးလားပါပါဗျာ။ဩတရားတော်မှနေစဉ်းစားကြည့်လေ။သောတာပန်ပုဂ္ဂိုလ်ကယဟန်ဘဝယဟန်တဘာကသူ့တတ္တဝါတွေနောင်နောင်ဖြစ်လာမဲ့လူသားတွေရဲ့အတွက်နောင်ရေးမအေးလို့သူကငိုနေတယ်။တို့တွေကတော့အေးဒီအေးဆက်ပါပဲလား။ဟုတ်ပြီလား။ပါပါဗျာ။ခင်ဗျားတို့ရွှေဘဝစဘာကောင်းတော့ဝင်ငွေကောင်းတော့ဒုနှံ့ပြီးအေးစေးစေးနေပုံရဟုတ်တယ်နော်ကျုပ်မြင်ရတော့အဲ့လိုပဲရွှေဘူးပေါ်ဆန်းဘူးရရန်ကုန်မှာနာမည်ကြီးပဲဩရွှေဘူးဆိုတဲ့ဆန်ကအမြင်နဲ့စကားပြောနေရတရားစခန်းမှာလဲရွှေဘူးဆန်နဲ့ကြွေးတာအဲ့တော့ရွှေဘူးစကားမပိုင်ကျုပ်တို့စခန်းဘွဲမှာမပီးဘူးဖြစ်နော်ငင်းကြံကစီတန်းတန်းနဲ့ရွှေဘူးကဆန်ကောင်းကောင်းနဲ့တရားအားထုတ်ဖို့စောင့်ရှောက်ကြအဲ့တော့ဒကာဓမ္မတွေတည်တည်ချာချာစဉ်းစားကြည့်လေသောတာပန်ယဟန်တစ်ပါးကနှောင်ထို့အတွက်အခုဒကာဓမ္မတွေကမွေးမဲ့နှောင်လာနှောင်သားတွေအတွက်ကောမပါဘူးလားပါပါဗျာသူကတော့ပူလို့တဲ့ငါတို့မပူဘဲနဲ့အေးအေးကြီးနဲ့ကာမဂုဏ်မှာနစ်မြုပ်နေတာတို့ကမသိတော့ဘူးဒကာဓမ္မတွေတာမဏေယသာမဏေလို့ခေါ်တာဘာကိုခေါ်တာလဲရှင်သာဆေဝဏီရာဆောင်ရဲ့ရှင်သာမေပါဗျာတခါကြီးတယောက်ပဲဖြစ်နေကျန်တာနေဆောင်ဝဲကြဟင်အရင်ကဥစဉ်ဟောပြီးပြီ
Sevadila something thare pogo bakole. Ah, me de no. Lao yiji le surago. Ozin adi deyaga. A hoadi de niyamazu. Tanai tanai hore. Yahan sura bao damadale. Niyanese kone bado dila something now bakole. Yahan. I don't yam ji de pogo. Lutor of mezo. Did I follow yala? Palo ale. Tanah baca. Oh, naga hari besar halau ni bagi yang mesti. Tanah bukan, film ni leda, bama mesti lah halau ni film. Naya nasi kau naya, naya nasi kau nol lupa ya men. Naya dasai naya kau nol dasai bama jangan la. Jangan. Siapa bawa kau ni, bawa siapa jawab le? Siapa ni bawa siapa jawab?现在我们要的人不输，你搞不了哑巴们了。八条小，跟那八条小，谁八小？跟那八小么嘞？俺八小了，俺八讲了八块嘞。多的，看伢都多的，多八米的，不会看的，嗯，他要把那书本那里么本来够了，好把我十八岁刚毕业了。 阿里六位阿弥，塞巴利亚阿巴那个，阿巴讲那个，巴比巴比巴六口么嘞，六六口嘛。你阿尼说看到巴地拉比拉个，呀哈，塞巴地拉那地拉个，阿巴地拉那地拉个，他爸妈没信巴片。阿拉伊那个有人介绍好个嘞，阿里阿种别么妈咪罗个。 阿公龙个快冒出来哒，把空的白家刚包皮了，阿在心里在流露可乐哑巴么啦？皮夹了皮夹呗，皮夹呗，不皮夹了冒了，那不能把小巴嘞？哎，阿拉乌人啊，这家里好没好没讲，傲气几个人落落你了，这我们真难。这个这家好多没是路线，哪敢没地了？哎，这乌人了嘛？ แต่ยาของงูมุมพ่อแม่เจนนกกับมันไล่ไหนไหนเนี่ยแต่ยาของงูมุมพ่อไอ้เด็กเขมรู้เขาเลยเดียวกาวลามกาวลาสุขันยันยันแต่ยาดีกว่าเอาไปละขันยันยันแต่ยาดีเขาละไอ้เด็กงาบาดีละลุดเด็กปกุดีปกคนเนี่ยพระเจ้ากองบ่าวไปเมื่อลุลุเขาลุยาวมาเนี่ยเอ้ยไอ้ลูกสิ่งนี้ได้ พี่ดีก็โน้มน้อมเลยนี่ว่างาบาดีล่าจ้ะมีอังสังทิญญาว่าแต่เวเนี่ยมีอังสังทิญญ์นี่กูน่าเลยลูมินลูดีขุมินคุยดีอะไรอะไรก็นักวัดดีตาดนาบ้ากาลามาเลดีมุสลิมบาดามเวนตัวมีจ้ะเลยลูมินลูดีขุมินคุยดีคริสเตียนเฮนุตัวมีจ้ะเลยลูมินลูดีขุมินคุยดีทุกพวกเราบาดามเวนมีจ้ะเลยลูมินลูดีขุมินคุยดีทุกบาทุเลย ไอ้เด็กดูกูก็เรียกบาดาบาดงจ้าเขาบอกว่ากูก็บาดมาอัตุมช้าละอัตุมบาดากะอัตุมช้าละโมบุกูว่าบาลุกจ้าเลยอัตุมช้ามันไล่หน้าจ้าโน้ยมาดันเลยเรียกบาดามุสลิมบาดาสโลชิงเงยเงยเรียกตีลาบิสุเรยุเอเรียกพยายามไม่หนีจีวติบุตรข้าเรตตุยมันได้ ไล่หนาละมุสลิมนั่งเงี้ยมาเยสันสิละมุสลิมเนี่ยเยดเอาละเดาตู้พุทธบาทวันนี้จ้าเราเดาเลยเยเชสยองยี่ดีเนี่ยเยสไทยนี่เนี่ยลูกพี่นี่ละเว้ยเนาะบาดาเดียตู้บาดากะมันเนี่ยตู้บาดากะมันเนี่ยลูกพยากะมันเนี่ยละพี่เดียพยาสูงมา น้าท้องเนี่ยบรานาทีเดียวว่าเราดูมีมาในงานมาเรามาตุรามีได้เสียงมุ่งไปเป็นเนี่ยเสียงยี่ดีว่าทุรังเว้นไปท่าเลยกูสุดอ่ะกูเบียสิโกมาบีมิงเกลี่ยเดียดเอาซะอุจิโนกูรู้เดียวเว้ยเต็งรูปยามเอ๋ดมมองจีมาเต็มยูเว้นน้องเอ๋ส่วนใหญ่ทรายบาบุตรีไปท่าไอ้ยูเว้นบ่เว้นเงี้ยขันลันลันลีมามิงเกลี่ย Puri kuen pelini kuat ini, sebab ini biar biar mulai ni ya.
嘎多没南部嘛，这这几片你的，喏，二六片你的，咱们这嘎多买的苦，别拿的比咱的，别拿半路比多比，咱这拿来当俺着新都面的，在那来长路，啊，苦路最近的心里都得要不拉比，都说路面路的亏面亏的掉的啦，啊，掉着瓦皮嘞。包括在这方面来来转教，你们基督徒你得的如今的干你的事的，在哪个帮忙了？好了吧，对啊。没基督徒所以，没你得不所以，多大的压力？我拿路木，喏，温度木，挨路阿古度的压力，怎么了？对了吧，对啊。伽马功，阿巴阿勇伽马功。哎呀哎呀干不够阿巴我的干了妈的露比啦。露巴的啊。对皮奶啊。露夫那个哈的我皮耶夫西亚这一看的该一定要给偷的。天不要看人家去天没不要看的。阿他呗。阿库比的几哈。哎呀阿巴干不够的阿妈你没有不你有啦。你没有的吧的啊。他呀阿呀干不够妈把路我们嘞。托亚美，对对，乌金都，这家人妈的不嘛，谁在那米打，米阿姨查完嘞？俺龙嘞，到哪里是也，有哪谁的，米阿姨查完嘞？他们嘞，嘴巴上滴的露皮皮着，看那看那地方米阿着，甭烧那烧酒的别抓没，嘴巴拿么来的露，啊，后来好大好啊嘞，这家人妈的啊。看咱们看咱家不俺俩讲不露阿爸阿勇干不够嘛闹就没比着那么穿的闹不这个一无人的叫来比着咋咋咋把我带比的丫头来妈妈没几家吧三几家木大娃娃什么雷木标啥的闹不闹谁不去吧好比谁不去啊多少不哪个阿里啊谁不哭啦哭啊嘞他们就不知道吧他们碰你妙的你啊他干的干嘛的枪毙啊们这个人家着阿里啊苏拉来的谁的用的呗不住人你苏拉来谁的用的呗都都呗的啊因为我的话我是第二的路径来的下来不露露露不露露我们不对不喏啊跟一面这些几天我拆了一下那批批这些的文了文也不是哎老董这压过在这边没过路径你的路径比较白啥下我们不对片把不露脸的门的旁的白看啊西瓜嘛啦路地地压嘛对边的地段路线我就那样的哎呦没得法的不要卡啊这些嘛你得俩人表面没得法的不要卡面第一顿嘛这一段一段啊没铺的罗亚姐哎呦这样没见啊嘛没对嘛叫你我不嘛表演哥哥共产党老师的留意啊我表演老师的答应的来口罩叫不着谁比亚的路这样绿的谁没屁啊这样修的是满阿欧满阿欧叫比着修你啊但是他们没论嘛叫了阿贝利巴没论嘛叫了而不是我在叫那娃的话北大人民的叫那娃的也不理谁的北大人民的哎呀那北大路没地步地的波地下地大高的西的路哎都来地路被西大为路爸妈当为家里的波里没地步这样阿臭着嘛哦路啊皮的不够的呗路不完嘛阿勇干不够西南点比着摩哈呢没有但他呢该开比着阿里路你没有比着你多了大子呢呢就变了嘞我嘎达我嘎达呢把我嘎达妈妈的你咋给他把妈妈的变得多了阿里对但他这个五百张所比着五百张所以把我的要我这不意思来来说着来的不一大批彭于西把着妈妈陪呀妈妈陪呀呢对来的有所以干嘛我说着慢慢的说的你也不话压起多了
ada uzin tungtad dia jenis cinti. Pabilu luri ya, malung masih pini jara le. Tengah nama ni malung masih sura bau le. Tanara bihku macau dah. Tanara bihku macau punya, macau dah nyinyi lima ni gula. Ada aku jora malung masih isi isi ni jara le. Uzin ya, lulu sya sya ne. Adin cuza atau kere. Ailu cuza atau kere kajaro. Guna lu, kuye adik bawari le mine. Bayi makau muzang, belu makau ne bawari jauh kere. Bayi kau muzang, belu bawari jauh kere. Belu beli wa, abian abian asalan. Belu khanda ke yare. Mei ma bawa, belu jauh kere. No, ini kau nak cakap, jauh jangan ni selu. Dalam ini mati ke yarari. Adari min biro, jauh. Tiada atau dek, dekan wanita ni mahve, adika Hindu kelabuan India mah, miba na baga, simbi si kapura yang na boli, aku ni biar mesok guaro, bahaji mah dia ngapu, jadi jibo, ayuji tu dengan tena, baru dengan ni susu biar biar di, asal sari tu aku cium di cium amaji, ada jibiru udah ayuji tu betina. Tetapi dah sura tanam biar biar amu hijai ni, ni lu ni tau. Kau tu bagi mana biar, tu bagi lu biar. Ari susu biar biar, asal sah ini, yuji buat hati lu buat hati biar. Uzin kan sekarang biar jem. Kau ni ye susu apa? Nasi goreng jaro, ame piya, ada di dek karo. Di je dek je, ada lu je dek ibu suara kan, jihan bo, jihan je dek aku nabi ba. Kanal orang nabi wa, ada miba na baga, biar oke miba ru, judi liza do apa na, daya aw dua dekat tapi gua awgaram ni aram jaiku, biaya bayi mana dia jiu, dekat hara gua, sejak mau maciu, tapi ni maci hore daya aga, nalu kanaya duka daya ni, bawa duka daya ni, hora, uzin aku bawa daya cingin ni. Aduh, melom melayu ini, ada meni de. Naga le, hore adani jalan. Tapi hore adani ya, pemalu le mahu. Ia poli nare tetalu, adanga sinsin line, tidi line, adan meni de, sinsin line jalan ya. Melom poli memiao, melom melayu ni, tapi bawa mati sini sur. Luja le ku shock shock, memiao shock shock, ayat adani macam shock shock miao. Ayo bawa ni minyak lo. Nasib lo bawa ada piye mah, nasib jauh la. Tiada benda jual, nampak bawa ada piye mah, jauh la macam jauh la. Jauh ba, ya. Jadi yang kedua. Ibu bapa, hobi no. Sekarang mari, macam melom ni, mana jawab ni? Lu bawa jadul, no. Tanda ramah lu apa tu jawab? Tapi bapa lu macam ni nak leh lu, macam bapa ni ku macam faham ni lu. Bapa lu macam ni nak leh. Tuh ibu bapa le, faham macam ni le, bapa le le. Tapi ni tuh ibu le macam ni, bapa ni ku macam faham ni, ni jadi adua jauh. Aku lu cuci mungkin wanai jeng, wanai jeng, busu jeng. Adain aja, kue kue aja, macam ni ada doa di pizza aja, taja kaya aja, ada kan? Mabi mana ada kawalun lah, ada kawalun. Ada, ada kawalun no luar rodi, alun no luar rodi, bawa leko mafau cija bu, ada bawa leko mafau cija le adua jang, jadi pertama kawasi. Biar si jala. Aku tadi agak bahasa pioni bi. Aku lu takai yeset tapi cina kali. Papi lu le lu main. Papa lu pau maci nai lu. Papa lu pau maci nai tu jang. Kawaji jang mihun bak tau melau la. Tau la. Aku di sana tu dia agak bahasa jenjian ni bu. Bila pukul di bar. Udah lu ngaji nama le. Aku ni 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 tu kau mau melayu. Kami semua saja, bungjune, wimbung, tujuh,
Alangia la kumi ni kala bahaman mesti cuci hari cakap ini ni, wain, eh, ayam umum ni kau tak kau dah mian ni lepo, ni ni mu mian. Ada babi lu le, uzin tungsa de. Baba ni gua mampau nai lu, babi lu le. Baba ni gua mampau nai lu. Aku lu, one ini, ni biro, ayam kamu kau ngan ni makua nai na le, babi lu le. Bapa lagi gua mampau nai lu, babi la. Niro ananda mati, ananda teroda, miasa piye niro. Mengelar song, leca domi sese miasa piye, jua biro songkan. Songkan biro, tapi yaro niro juga suyo kaina. Mengelar song me sese niro jang yang tiapnya mba mene lay mba ula. Miasa piye babi lu kawal. Niro ananda. Nanda teruda ga, babilu mengla saunale. Nanda teruda, juba nanti ko, tuye Allah abba ko, cipiro, memotwe da biro, tenaya ga kani menyula. Oh, tanya pale, ada udin, nanda teruda, nanda mati jangho ini, ada bawa li bulu paw mesu biro mama, jangno jaro. Tapi licha biro, yang ni lih payah sih kau biro, dah ni payah, biang dulu mah biang macam biang ni. Niatwa payah, bah biro ni so, ni lor le, yang mau cium la, senang mana? Jelah bayang bi me boku, mengala saum me seze leca me boku, ari mengala wajib pih, dijarah mah yang mau kain ni so. Niatwa piya balu dale, tapi nanda teruda garo. Niatwa piya kuih biuin, nanda ini mau biangin mula. Babi lu biangin nale, dah sanse meno. Niatwa piya ga babi lu mengla boh piya dale, di nak ku sanse. Ada malonzan yele kajaro, alai di biro mana babiya uce mali. Agai niatwa piya ga, mien waya mesu, niatwa piya jang pi mesulu, niatwa piya. Mee dah. Mingla saumai, dhru dhau, yang mochim ula lo mee dah. Yang wusi jine dhu bhaama la ula. Daya ima biobe ne, doi wai do nyan ne biolai da. Ayo nanda dhru dhau ka wubhaama bhiya. Ayo wubhaama jura, shinari bhogdiya ro, shimakula no, yahan biu bhiya. Bhiya bhiya, daya ato kai ne. Daya ato da, daya ato lo mea. Sika bhiya yao. Juba kelayan si, bara kelayan si, yang beri ulah. Kami ada dua dia na, yang kelayan ini dia kelayan itu yang ni dia lah. Yang apa? Yang aku. Dan jahat le, majat le, sega enyau le, kud le, di le ni naja ni dua le. Bayam le, tu bawa le mau faham. Abi macam ni, biar lumi lumi, kumi kumi ni, di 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 si mana ulah? Si ni lah. Eh, dengi jaro. Belum mah mian mandi ramya suap ya. Tawarin tau kau tuan. Ijo daya mah tuju, tawarin tau kau tuan lah. Udin senang aji depo ya. Siapa sih buat dekari? Keh, inau bibi cara gua minu. Tua bo gua jauh lagi buat daya amat tu cimbula, dalam apa monjimula lumia, kau udin mungkin belum sih. Bapa. Mudah waran, no, mau bau jauh ni, no, orang begini pun mau kuli, ada lah. Sedi bawaan ni, abis cahyaan ni, wira, suida, jalan ada kiri ni niara aku, di mana elu niara lah? Niara apa? Uzina, kami ada pita di pipi, kami ada pita kaya, yang pilu elu mai, mama pia, lay mai pia tu juga tak lay mah. Kami ada apa ni le? Hold it. Did you got a day? Did you got a guy? Did you love me? Okay, now got a gama yidio, a gama lidio. Yadoria bikunima, kimami viajido, dagana bonde duavi. Now got a gara gama yidio, malaki mula. Got a labia.
别看昂的那体育咱那家了家了爸妈们的都来对那个咱那个位都是干什么来对那个咱那个位没了妈妈呀你那都心脏吧年少别啊你说我今天说一说来开始找人到口上明目张胆的嘛找米老哎呀真够注意嘛苗马也没苗马家我都去看苗五马家杨杨月月面对好不由内苗把手面对好的人我到了不那么多了我比较出门多了哎呀那么迷途的迷途的那种你把表记不高那么而且嘛，面子不要，哎，你多嘞。你虽然你这八大个嘞呀，你呢，你苗妈几年，不要不错嘞。嗯，就是不，不是那不要几年，可苗都隔离几年。嗯，蛮那话不要，蛮耐耐心路，蛮要话不要。哎，好的好的。给来开始不要，到人家的家门口来要个，在家门那的话，那怎么的？苗苗子强颜比苗子表现夸张了，而且嘛，南大的都是培养的也好着么加肉，那个美丽的是谁要夸哟？不着呢，哪个哪个在哪哪个？何必呢？培养不呢？他比谁个不要把这片，干么工这片？这个一培养不呢？他比谁个把这包？他们说：“哎妈，我苗族培养的人多，你还没欺负啦？”“欺负啊！”“哎，培养高音差别，他们说八岁包。”“俺们五岁的包。”“好的哩，慢的哩。”“慢哪？慢哪？慢哪？路标上慢哪不？不过慢哪？我慢哪路标也的，大地路口。慢哪？我慢哪路我看也的嘞，大地。哎，大地是啊，好比喏。”啊，我说，那个米粒的呀，对的，大的，小的，辣的，那偏的哩，那个粒的，那干粒的，面那粒的，吃到个粒的呀，苦嘴苦吃到了，咽里的，把它咽嘴里皮里头，南大的肉子，都够都一行馒头对的了。你老爸呀？哎，挨着，伢说别嫌没的，哎，你说南大没八岁的包。就该一路没了呗，妈那把别呢，那都没力的，咋吵吵呗？谁不独立的老大的？嗯，给，他们都谁不独立？这个弟弟嘛，快点呢，他们都来，那都没了拉你了，过到过年那时候，婆家来，应该没转难。没么路径没拉的，啊，路径没的别的。哎，这南大的路大爷，干么工，哪个该开哪个？八大个嘞呀，你谁个就比那个米西谁要么多好啦？谁要个八片啊？啊，林康嘞呀，你说那些八大个嘞呀，你是谁个要不要？这呀，干么长毛嘛，没保护，他妈的没皮肤，他妈的没皮着，你说别个，把他妈苏文那的八大个嘞呀，你把嘛该开他的哪个个，跨超不着，那个米西个玻璃的，那个米呢？那个米呢？我那一百个来呀，你呢？没不要拉来瓜子，啊？那怎么呀？一百个来呀，你呢？啥我们要拉完的不要？不路径不拉的路径呢？哎，没路径人拿的，我干啥不买？阿里干啥过没？那有包啊？没有得嘞，就不得嘞，谁也没。这个他妈的，别耍皮呀个！嗯，你说。来他们不用皮买包裹，包你包我呢？我干嘛上被被着？喏，给点那皮，俺这住俺的天嘛，给点那天嘛，八步路的是吧？着哥哥皮抽他吧，俺这八步来来是着，阿大阿娇阿姨，三妹母亲阿大阿娇姨，俺一天嘛，住的干他妈的，看那故意的苦头，把那碰他了。一边里呢碰他的，出的啦八的啦，八八里，哎八八里，啊酷，这样呢这样，那有人多家的，干么工的没打皮家的是不是啊？一边八八里个泡沫进来喽，好比啦，
อายุยาเยอภิญญ์บันลีก็ไปจี้เลยอายุยาปาปาลีก็ผ่องท้วยไม่จี้ได้แต่จังอวิชชาเนี่ยตนากองสอบอยู่ราคะไก่แค่ไม่ทาอูล่ะไก่แค่ทาครับเฮ้ตีแยกกันตาเว้ยเค้าไม่รู้จุตาไม่จุตาเราไม่รู้อุเสียเนี่ยชุบซี้ก็ไปทาแกมาบ่เนี่ยหอบพี่เนาะไอ้จ้ามาไปจ๋าจ๋าบ่ไอ้แล้วขันนาเยอภิญญ์บันมาชี้เด้ซ้ําเป็นอสุโกเลยซ้ําเป็นอสุโลไม่มีเบ้เนี่ย อาพี่เลยอยู่บ้านนั่นดีสู้ซวยมาทาอูล่ะซวยทาบาครับเอ๊ะญาติสวาพะยาก็ปาวาดิผอกไคนะโตตะกาดิตะกะมาดิอ่ะแลตะกาจีดิอ่ะแลตะกะมาดิโหฉิดเด็ดฉิดเด็ดสู้ดาฉิขันได้อายุกามกุงวิตุกามกุงบ่ดิขาวะซะเป็นมาปาอูล่ะปาบาครับแกไอ้จ๋าลูกศิษย์เอ็งจ๋ายินตะกะมากูแลตะกาอีอ่ะกระดงดงไปไล เนี่ยเลยสินสารไหมเนาะดีสัมเป็นจอกปัตตนาตက်นี่ล่ะเปียหอบพี่ล่ะมาๆเปียดีสัมเป็นมาปายปัตตนาตက်ป่ะมะล่ะไม่ได้ป่ะเอ้ยมาหาปัตตนาบาไปทุกข์บาไปญีดันญูดันปูดันสุดานี่ไม่จ๋าอูล่ะจ๋าป่ะอะล่ะบาไปโหลเลยปัตตนาตက်สัมเป็นโกสัมเป็นโลไม่ติโลสัมเป็นก็เตยาสุดาแค่ๆๆๆไล่ช่ายาน่ะหมอบู ก้าวมาอบอป่องน่ะบอโลจี้ก็ป่อลูกอะหริปอลองอีปอนี่เดอะหริสามิงโกสามิงอันใดไม่ติไม่จี้เว้เนี่ยดาဖြင့်มิ้งมาเว้ยောက်จ้าเว้ยปกโกเว้ยตัตตวะเว้ยฉิเสียเว้ลูกอะหริลูกหมาหมิ่นพี่แล้วหมาซวยมาทาอูล่ะซวยมาอะหริสามิงโกเว้ยอะยินเนี่ยก็อุเซนฮ้อแกบีสามิงโกบลูฮ้อแกแลดติบ อุเซนอะกูမျိုးဝင်လာတဲ့အခါကျတော့လမ်းပြီးမှာမျက်တွေချုံပုတ်တွေရှိအဲ့မျက်တွေဘယ်သူစိုက်ထားလဲဘယ်သူမှမစိုက်ပါဘူးဘယ်သူပိုင်လဲဘယ်သူမှမပိုင်ပိုင်ရှင်မရှိတဲ့မျက်ကိုဥစဉ်ကသွားပြီးတော့မီးရှို့မယ်ဆိုရင်ဘယ်သူကလာပြီးအပြစ်ပြောမလဲဒါဆိုကိုမမစိုက်ထားတာငါခင်ဗျားတို့မသိဘူးဥစဉ်ကမပြန်ဟောပြမှာအခုတရားနာတဲ့ပြည်သက်ကြီးကအင်ကြီးတွေပစိုးတွေထမိန်တွေပါမလာဘူးလားသူများပြည်စီငါ
နိုင်ဘူးလားညံ့နိုင်တယ်ဒါပေမဲ့ခေါင်းမှာပေါက်နေတဲ့သဘင်ကဘယ်သူစိုက်ထားတာလဲပိုင်ရှင်ရှိလားရှိပါဗျာအဲ့ဒီဆံပင်မှာအသက်လိပ်ပြလို့ပြเสียရှိလားရှိပါဗျာအဲ့ဒီဆံပင်တက်တက်ဥပမာတကာကြီးကတကမာကိုတကမာကတကာကိုစိတ်ကလေးနဲ့ညံကလေးနဲ့ခေါင်းရိပ်ပြလိုက်ပေါ့ခေါင်းရိပ်ပြအဲ့ဒီသဘင်လေးတွေပုံပြီးတော့ထားလိုက်အဲ့ဒီသဘင်ပုံလေးကြည့်ပြီးတော့ဆံပင်ဆိုတဲ့မြင်ရတဲ့အစင်းယူပါယုံပါပါလေးပါအဲ့ဒါကိုကြည့်ပြီးတော့ဒါကယောက်ျားလားဒါကချစ်စရာလားဒီသမင်စုဝေးတွေอ่ะเนาะဒါဒီအဆံပင်တွေကပုဂ္ဂိုလ်တ attva ရှိလားလို့ဉာဏ်လေးနဲ့သုံးသပ်မြတ်စွာဘုရားပြည့်လိုက်တာအဲ့ဒါပဲသမင်မင်းကြီးအသာအကျော်อยู่32ခုတ္တကမ္မထံနန္ဒသရိုသမင်းစီးပြန်းပြီတော့ဆိုပေးတာနန္ဒသရိုသအသာဆိုအသာရဲ့သဘောအကျော်ဆိုအကျော်ရဲ့သဘောသူကအေးပြားပါးပါးလေးကိုဖောက်ပြီးတော့အကုန်လုံးအေးပြားပွင့်ပြီးကြည့်လိုက်အဲ့လိုကြည့်တဲ့အခါကျတော့ကမ္မထာကတမာရီကသူကနတ်သမီးလူချင်းတယ်ဆိုတော့ဒီခါတော့ရုပ်လုံးပေါ်အောင်ဖော်တာဘောတော့တမာရီဖြစ်မသွားဘူးလားဖြစ်သွားပါဗျာတမာရီဖြစ်တော့ပညာကူးပြီးတော့တမာရီအမြင်နဲ့တမာဒိဋ္ဌိအမြင်ကအရင်တော့ကလို့အပြင်းမန်းကိုမကြည့်ပဲနဲ့အရေးပြားတလွာခွာချလိုက်သည်ကဲတရားဓမ္မတွေအရေးပြားလွခွာချရတော့ဘာတွေဖြစ်ကုန်သွေတရေရေတန်တရေရေနဲ့ညှိစိုးစိုးနဲ့အညီနဲ့ထွက်မလာဘူးလားထွက်လာပါဗျာအသားရေးပြီးတော့သွေးတွေရွှဲထွက်မလာဘူးလားထွက်မလာပါဘူးကဲဒကာကြီးကလည်းဒကမကိုဒကမလည်းကိုယ်ဒကာကိုအရေးပြားပါးပါးလေးကိုဖောက်ကြည့်လိုက်ခွာကြည့်လိုက်မယ်ဆိုရင်ညံလေးနဲ့ဖောက်ကြည့်လိုက်မယ်ဆိုရင်ဘယ်လိုဖြစ်သွားမလဲစဉ်းစားပါနော်အနာကတ်ချင်ဦးမလားမကတ်ချင်ပါဗျာဒကာကြီးကမဖောက်နိုင်ဘူးလားဖောက်ဖို့ကြိုးစားမှာပေါ့ဗျာဟုတ်ပြီလားမှန်ပါဗျာအဲ့ဒီပါပါလေးကိုဖောက်ထွင်းပြီးမြင်အောင်မကြည့်လို့တဲ့အဲ့လိုဖောက်ထွင်းပြီးကြည့်တဲ့အခါကျတော့နန္ဒသရုနန္ဒမထေဘဒ္ဒကလျာဏီလို့ဆိုတာကြည့်လို့ရသေးလားမရတော့ဘူးဇာမင်ကိုဖြုတ်ချလိုက်တယ်
俺说两个的巴达格来呀你，巴达格来呀你西拉路，伢那边来几来点看嘛？阿姨别的了，阿姨妈包了包了几包你的，上面个票出来，第三名的要价了，没嘛了，包括了在这话了，其实伢了，蒙子伢了，阿里路东大几了，上面也八票嘞，八嘛没票，再没有的呀子，我这干的嘛的，台里面阿里产业的。 阿里的呀，有的地的，不呢，阿里的呀，有的阿没有啦。妈妈的呀。都是我都上你的，都是爸爸都是我都上你的。地板阿片，阿罗，你地板没，爸爸没了，都是我标了。没有吧？都是我了都上没有啦。上没吧？都是我都上的，我都这个他妈的，下来的，出来的，你来的，但你地板没，几楼高呢？天哪，你没得，外头大家干比较真的都没有啦。 家里在里头，啊，可着一边八八里个，难道八大个里啊？你呢？一边八八里个，弄阿吃来的看嘛？对的，也是俺的也呢，包的看哪里？对了的看嘛？他妈的嘛，免了咯，七十二七的啦。咱们一边八八里个跑几来人，七千毛人七的啦。对的，出来的对的，也几个几表的。 地多一点，地大个大人一个，俺们都被包裹在这外边了，地地呢干我们了。干了吗？在那我干我们了。干了吗？哎，这地地皮皮收不着了。收不着吧？在那我皮皮收不着了。收不着吧？地地呢在那干些生意了，抢到了。生意嘛？地地呢在那抢人？抢到了，生意抢不着了。啊，你管不？好比呢？他妈的！哎，你那一边跑不几条，包裹在这外边。 那瞧着呗，拉着呗，没嘛呗，要加呗喽。那一路甩他的，第三个里那边，边边着一边八八的跑起来的，看见了，过天哪里好得了？你说哪路用哪边？对的，出来了，我几边着来用哪边？你眼里的，咱咱大概几边着来用哪边？你看那妈的，这咱我咋的扣着？对的，爷爷咱的爷爷包不牢了。阿拉叫他吃啥嘞？ 阿拉叫他吃啥嘞？这伢还没对付，阿可不着。一边爸爸乱家一着，谁出来的都一的几笔着，咋的有都来某伢来某，包括来某，再着话来某，包括再着话路甩下来，电梯要家没买路甩下来，电梯是撇的啦，撇下没信，撇下信用不啦？撇撇收不着啦，把撇撇收哪了嘞？电梯，好比喏，地对的也咱的也有个干嘛呢？ 在哪呢？十三年岁，十三六年岁，撇的了，没路也玩不了。别的就谁鼓励的，没几张。个对的也咱的也撇的，阿大人阿大个就，但俺没嘛呗，俺要加班时的，谁没路也得了。哦，在哪哪干的这个电梯，咱有人敲不着不了。电梯江山呢，在哪江山？为啥？为啥江山？多大江山里敲？ 俺说对的也咱的也得明白的，俺的有看有看几个，几笔着哈，忙的吃的，没拿路不的，谁的没路也玩不啦？没玩不呀？没呀，俺就说人，明说别些个，给你打打吧，给你打打吧，干么跟我说嘛说嘛是的，在在表里的模糊的，古天那古边那的呀，模糊不满的嘞，俺的一边八八那个没跑腿那一路。 我话往面子，我那的都看的没看啥个样子。看啥个样子？俺俩叫么路？你说南大都是大个，该点的你的南大干的不就甩臭了啊？好比啦，我这里宣布没有个主持人比甩臭大呗。就怪地震变多，我们南大干的单位干也比来南大都这样啊？啊？哎，俺说现在不？ 我这边的，没动没动的，是啥？大股票了？便宜涨几笔，李登新那个把那个把那个撇撇撇，李登阿娃等待，你妈娘们呐，喏，好家伙比，俺的爹在哪里？我当俺这里，俺在那里比较高，乖乖比比，第二年的，大在那要比，就这个阿的妈的嘞，焦米，路来撇撇，大在那这边不过来撇撇，大在那阿妹。 没看啥呗呢，干么工阿没一个会看啥你家的？别说话别带不老少呗，别说话底下你门里嘛带基本的龙龙安的不老缺呗，
Berdua lo yang kau no ya biro belu hoteli barilu ni biru, kamu kau piang buat nuai mana jauh la. Aku nanda terus dah kamu kau si si di la, nanda ojo kau piang ini la. Oh, tapi, cuma si ni tapi, uzin ule ye no a di dai me, uzin kerangka aku bade, datang wika ya si jenu, lima yang kiri ko, kerjain yo, kuat dua biro, luai luai. Mori dede memeiwa, mori bi moju di ti, liri doone tayde jariya, jang tegara. Ini ya kau ni pakuan ni piaca. Seka bahasa pilih ni. Ngaji lah ini, piya ni down deme. Piya dalu sih, piya sih ini pilih pasan ni jam, jam tu tiri pilih, pilu sih, mengli cajo le juga, dah ada dua ni. Ailo dua bi jang deme ni. Adi lo ne, di mana ini bau sebiji sahju sah. Aku dah bahagia dua bila, kalau ni ni bau ni je dua bila, apa bila? Kamu ada lu bawa ni, tu ini ku, dah ni ku, dua dua bawa. Aye no ale, kamu kongsi ni ni lagi dah bawa. Aku jaro belu je dua le sura, bawa le ku, pauji le itu, ha suku jauh dua orang. Karena aku si paufi mi jauh jile de, kalau mari, di dalam jilo ni ane maji dah. Anu mana lo korai, manji dah. Ayo manji naik bodoh, dekara mari aku nyanyi manji dah. Lihat lau tu, dah boleh lo bau melau la. Tapi boleh dia tiang yau tu la. Melayu biar kata bawa lagi biar fongna, no, biar fongna ni. Ayo adari gua dekara nuaca lagi mer. Ayo biar bau bi adari nuaca itu, ajo di ajo di bau melau la. Tiada payah tada horala, siapa ada yang horala? Payah cuba jauh tada jauh ramu bule, si ko si ada yang horala. Ayat apa? Ino angaya ujang angami mang ada angadami suara ke dari aku lo, ada saya ada gaji di, ajo mieni, tunggu jauh kaji di, ateh ma uli, cuy di dalai di, na di biri, cuy di dalui di, puri lau di dani. Kau ni hari la, makau ni hari la. Makau ni hari la. Tapi ni, dekara mari iman ni jara. Aji biar bapa paham macam itu. Atelier, abu yo abu cuci lo di dila. Di mana? Macam silo lah, silo lah, silo. Tapi bapa lo, aji biar bapa lo paham je lah. Macam itu, aji biar bimbang kau baca je. No, aji biar bimbang kau ni, zaman kali ni ni ada aku, paham dah ni. Atelier ka. Abu yo, abu tu, aduh ba, yo ko pohna de, ye biar bapa le, abian bama, tapi lo, tanah kahli bama bilo, awe zali de ni, kalali de cero, tapi lo, alim makan awal la. Jadi, ada aku liman dia la. Jaga agal le, ye biar bapa ye, abian bama, pasoli ni, day bonyi ni, eni ni, bau miru ni, kuki ka bau miru ma bai ma pihu. Ayo ni ya lo, ye biar bawa abian biar guci biro, ngayo jawab ayo, soi matau la, soi dah le, dahun sini jale. Jaga ale, jaga mai, ye biar bawa le abian biar ka, lingce dah dah le, guci biro, kanji ni sedih bom ni ula. Dah, teh le, puji le jo bari le, daya le ila, madare adu bari la. Tuga le, amansi dah adu ba, hobi la, mimi ka le, si dah adu ba so madaya la ubi ora. Asura ma, dua asura daya ra, adu asura vale, madaya, madaya de, yonziya di, cuci ko, ayi biane, phong biro, lulu nija badi, bawa le ko phong muzi jara, okey no, bawa le ko phong muzi bine, bui kang oma, jau di ma hole, ayi bian dua bawa, ayi bian beko muzi ma phong muzi la, tegai, muzi ne, muzi ne. Kami ada bau jin jadi songa kong, ada si jauh nak jauh leh tengah ni. Lumai di leh si mac jadi lo lulu imari niya sah tawa mah boleh, aku mac sahih dia ngui dia lula mau la. Eh, ada leh imari lulu jadi dia atuh jari, leh imari pokoknya dia kama kong atuh jari, atuh dah itu ye la, itu. Ini ada aku, atuh mah si dia, amang si dia, tak boleh dia. Kanagui tekulung
十里面说不高呢，里面玻璃老的脏呢。一点有一点缺点的那点，那点比的缺点，阿家的哦，细的往呢，细的阿来么多阿的了，他妈细的是，往的阿来么多阿的了，他妈往的没修啦。细的往的对的，那点比的缺点的对的哦，哎呀，阿咋呢碰？一路那碰，一边那碰，二比了，二边那比了，所以那那干呢，在那干呢，哎你为啥呢？掉那掉，阿都把你碰皮比了。掉那掉，都把阿皮呢变皮了，一边变白干的变么零头了。这个个来，这个马个零没零了。这个马个来，这个个零，都零个零不，好比啦。都零个零零了，零米数了小狗哟，好比呢？零呢不够呀，零米数也没马乌啦，马比数别在那点点不？都零个零，都零个零了，都小狗小，啊，买不也都七根，第七根的小腿新的新把买的是吧？这零呢零不会零小，这要挂来零呢？过一边呢，碰那着，那要家没嘛路，过个要家路地的，这个嘛嘞，啊，这里啊，不投机过，一边呢，碰不着，为啥呢？他碰在那看呢，碰那着，啊，不急嘛，不往碰不着啦，啊，不西着过，啊，不西着路，啊，都把西着过，啊，都把西着路，没地方碰不着啦，累那着，这个个累，这个嘛个累了，都累过累，那着别在那里待不了，不累受不了啦，啊，你受着不就行？不流行么嘞？现在家吧，这里他家吧，路闹路不好，大人来脚步，闹着看路皮不，太没准办呢。闹着没样吧，人呢？路不好好嘛，边街路没样着。我在看看表的，我叫我们那个阿边，这里上边的，不路嘛街路没样着。那大家么路，街路也没路，天天包裹的个，里里的那蔬蔬菜菜。妈咪昂好啦，带路了我们好不？啊，可能我这好别了，这家人把你的娃娃皮了，你们抓好了，你抓啥？阿里巴巴的，我巴比路没跑来哪里的？改变什么？这个啊，为啥呢？在哪个？因为面那把酒抽啥子了？六块没洗着，那把酒抽干呢？哪个？六块洗的啦？看啥的？开路面那大步了，白嘛比路路。啊，过来的干什么的？谁个在哪呢？为啥个？那把酒吐的了，呕出他了。阿达个，不弄在木，不弄在内木，是路线六八么啦？挨着白沙皮啊，挨着八路归来。他妈的，他妈的出招嘛？给你打呢，阿子娃嘛，你我这底下呢，跑你的第谁个？给你打呢，你我这底下给呢，干嘛唱这苦歌嘛？能把这担心昂睡觉了吧？担心昂地了吧？大家阿头开呢，说了八六打嘞，谁个担心昂老开呢？啊，过这干了嘛的？我今天要好着，大伯阿皮着包门老了，包边呢这个这那么那滴滴的臭的啦，没臭，阿拉包不了嘞。为啥呢？这那个这马个没棉昂，摔破门头了。红大金看哪里？俺那个对象没挪不，不老挪挪没挪不，在哪个就越苦？俺这个比个的刚刚落着，俺苦了，这也难哪了？看哪呗，干哪那个呗，干哪那个是啥？俺苦给的留的地方没不，干巴啥地道的，怎么的啊？离人跑哪的看嘛？干哪那个一来跑哪的的，都啊，俺没人爱你啦。棉纱皮啊，这是本来修改苗的，苗爱修改都拿要的。老皮啊，这是本来嘞，修改苗的干嘛？哎，都拿个熬个修改宝嘛，啊不，老皮啊修改个拉碴的，啊咱找着米娃的干嘛？干啦那个一烂弄来的。哦，卢皮嘛，皮啊，那是本来米，比着把皮嘞，一样爱多了。二里路呢？第八大个娃嘛，雷子不能抓着，水管雷个，雷子要么抓住了，要抓着，
但噶啦那个也扒皮的了呢，哎，都没，弄了也啦。啊，过来的噶他妈的，伢说皮鞋现在古早，第三的呀，水怪烂苗啦，水不苗过。啊，古了当年说，弄了弄不了啦，啥比弄不啦，哎不啦，但是那不。地他湾哦，卢布湾那卡梅亚乌苏拉高内特他，卢布湾不然彭文基的，阿古彭尼维的，阿古迪亚阿托的，大家卢川没，也到没拍下没，阿大家边咪彭尼维没，迪亚阿托没没有啦，这都卢卢亚，卢布湾湖边嘛，边路没亚着乌，卢苏拉彭文基路，边路亚的卢布湾湖嘛彭文。孤独感，孤独感，啥？才看到孤独的比罗没有？啊，被雷锋熬孤独，熬孤独了，才看啥着？熬孤独的比罗了呀？那比亚那比罗，提拉就罗亚了，提亚托罗亚了，叫里亚那地差不？讲那不如人那个表了。伊阿拉个业绩的，卢布瓦在战斗的，喏，啊，可能卢皮皮在那叫那个没没完呢，喏，挨到这干嘛的？个。他妈的土壤嘛，谁家地里面担心没？担心了嘛，跑村里拿的。挨着跑村，一边我跑村里把那跑村没？他妈的那跑村没？他妈的是啥？他妈成这库嘛，谁给你地里的？挨地里的肯尼嘎他妈的，肯尼嘎肯那他妈的是俺那一些那一老股票了。别离出来，别离出来，我表达没过。我妈说：“你快过，我现在地妈他嘞，他嘞你啊呢？那别离出来，落里下来是的啦。不给你地人们留啦。哎，阿哥，过来听啊，干么听？阿伯哥，快个谁？俺谁个干么听嘛？俺路没了，路进啦。看哪说了，俺哪一生哪一生哪一生俺哪一老婆，俺有看哪表达？你们在那点在看阿头的在看哪？”他妈的出来那个，阿拉肯定讲他妈的就考的，但乌镇东个去，挨着谁个里啊？阿这个来了的，别说阿哪个来了的，别说帮妈嘞，阿用干么工？面试包过来，阿谁呢？没在山那，没在山那不？哪呢？在那嘞？没在山那不？那考呢？哪嘞？没在山那不？下呢？也在那嘞？没在山那不？过呢？阿对呢？我在山地啦。他妈的呀！他妈有木嘛地的？喏。这样对着呢，这样对着呢，所以对谁求哪个谁求，边啥红求，边啥抓啥求，哦，阿里叫他们拿来嘛不着，阿里阿勇呢呢，跟呢，干嘛成阿勇嘛？干嘛成阿勇是啦？吉利达呢，跟呀阿勇，吉利达跟呀阿勇嘛？比罗尼的谁个里个？看那，说的公安路，谁哪一生阿哪一生的哪一地方，他来着？阿莫呢呢，对的，吉利达为啥在那干路亚的啦？没呀着？双啊，担心的八万满目路基片么拿回来？谁个？挨着嘛跑村子来的。咱们挨着他妈的也不对，乱乱那着没呀？不的，挨他妈的没呀？没媳妇来。阿个这几里八个，你说着？阿边那你哪个着？也是哪哪里呀着？跨路呀吧的的。阿个第二天呢，看那几家着跨啥路呀来了？哦。哎，跨州面了，都搞为了来带来个这个，都搞人家做保暖，多大的片么拿过来？片拿了。哎呦，这下别的是啊个，这下今年有几个米格都，哦，市场呢别也没说啦，培养你说别好多还是吧嘞？不应也听的，里边小段里的，你可累累个，啊听的个听下的，啊听的听的说啦，可累也得，听的也得。那得到白马跟我养成样的，啊，跟伢一克里个胡说的就说的呢，克里听的呀，来几年，哎，路来几年的家里呀，克里个，头头都是乌江国的传媒所言，啊，听的呀，里面说扎西呀，啊，跟伊扎西路门不来路克里呀，头头都是乌江国的个，苗苗苗族来没收入钱，啊，听的呀的，克里个不来人，都要包毛钱。不能让比如克里也闹事故来瓦里呢改他骂他啊听着也来牛股贵阿格里马牛叉的头头都是乌江国的说出的对出人错不是的其他肉
没本事也没媳妇了，俺们说了不的，表弟啊，表娃嘛呗。给，这下边的，这下边的，是啦。特别个娘边嘛啦，没娘边那边。看别个娘里的，不话往娘家娘们那给乌啦。娘有后边边来，这边来，后边骂来，这边去来，何必啦？ 你们看那那多大的乱木，为啥在那乱木比较没有啦？哎，路上这个他妈的，哎路乱木你的谁有？西边边说人跑腿那一年他妈的西边没啦？哎路他妈的屁股在巴路阿们嘞？都看为了那一三年看嘛，都看为了那这家大，我也他妈的个他妈大皮，你们也他妈的个李家大、阿家大啦要阿么丑啊乌啦？阿丑啊的？哎路阿丑这里看嘛，都看为了那宝马。 都看为了那几个在看开那了，都看为了嘛老红花了。哎，路么看为了他妈的哑巴么了？哑巴。哎，哎，这呀，阿叔的，等讲呢，讲呢是啥？你是咋么不的？他妈的哑巴呢？都看为了那个嘞？既然你过的那点嘞，没他人，你别睡的时候要睡了哑了。谁个哎路睡了哑了？哎，这叫。 哎，给伊的，俺这边俺们说，快过水路鸭子路，水里嘛不？不过为了俺个这俩的事业的，事业的还有你的嘛帮助，哪地方干些事业别插路鸭了？没呀不？哎路没呀了，不？谁呀个？嘿，变变骂骂，水水路，看一路行，特别得大家也么多好啦。阿拉走走走走，我讲过的，庙里头，年纪里的谁呀呗？罢了，走走走走，是吧？ 这几年在那多大？第二几年有一点没进米线铺呢，这几年在那多大有五十亩了，为啥来这个这几年在那多大的包没了？包了了。哎，这个他妈，哎，这几年在那多大过？没破开那米路线，谁敢担心木也玩不了？哎，俺老白。哎，这几年在那跨步啊，谁个干么场也有嘛？养不完嘛？啊，比俺有那个比乱了，我说。 穿着来，穿着来着，伢嘞，都看为啥叫着，这真说路也忘不啦。阿里都看为了哪呢？包了那个，这地多了，在哪里包不啦？有啦，这地啊，阿哥鸡，阿哥鸡，多了个，怎么看见木？在哪个都看阿用路子呢？边境的马逊的，说的阿古都家里跑不啦？有啦，阿拉哥巴罗阿们嘞，谁呀个？阿路来，路子呢？说的，阿为啥在哪也阿路哥？马来要问呢？ 第一看比较，谁个干么场阿用药么不开药啦？阿达谁呀？赔呀！你说赔呀？如今呢，这边刚赔呀！哎，你们莫不人家你路线，在哪老爸么多啦？路线哪个来在哪？来药路家来在哪？哎，这干么的？第干么场谁干么地了？一边跑腿来嘛么啦？谁干比你啊哩？好多好多赔呀，是比没有啦。 别人的阿公阿妈姑娘，别人的，一边跑那的他妈的也忘不了。哎，这叫一边爸爸跑的是吧？阿拉个着，红花路边跑路着没呀？呜嘞，谁心急？俺干么成阿勇的苦嘛？看看看看，没一把红。哎，路没了是这样阿着的路口的，都走来这样才能说明我都在哪一段，这一段的怎么在？我这样人家我们没要得路，没错误的。 都是啥？我讲过那句，这地在哪多大的？这咱这些龙啊，输了的，龙哪的嘛，谁他妈给了的？阿里咱那你在小你们说人，这别个地都都都是啥？我讲过咱那几年最红的，落地上的都是白的。哎，这下边的是啥？巴罗王嘞？地看不着，我看那呢，都看为那家的呀。地看不着，谁个干么场阿用么不话乌啦？哎，路不把面着，咱妈的西大的，咱妈的西着。 新街娃的看嘛，这个特地屋里呀，他妈的这娃奥数比是了，在那这就多大楼娃的娃奥数楼压的了，楼多的看嘛，谁家新街娃比，挨着了奥个为了那不老的的新业的了，没新业了嘛，哎谁家挨着嘛，他妈的压比，这他妈的个边头上娃的，金盘庙啊，头上那开米，呀，哎那里看的。 开米说了嘛，阿里亚尼嘛，他妈都比卡苏比快呀嘞！快了一点嘛，看那个吉利的干嘛？啊，一边个跑腿男的
mambalu ya lo ya wabi. Ari jara seka bide la. No, ikakra tamariya. Khayu jura tamariya. Tamari nari phi. Tisayko tamari ma khawi ne. Kilitare piyama shoja rao ne. Longyo ne. Khaimiyere seka twabi. Ari jara ma. Tamari zani ka. No, we don't visit a piti duka. Ikakra to zayangari ka. Seko paime nene ocho thabi suraja. Seka. อากองเนี่ยมันไม่รู้ผิดล่ะพี่รอพอกท้วยจิเลยตาเนี่ยอี้บยาดิโลอาชะเลยเดพอกท้วยมีเนี่ยอะดาดิก็ตุยตะเยตันตะเยเยเนี่ยอะดาตรงนี้ก็ตีเดสีเดตั้วเวเดจะตาตรงนี้ดิโลวะตาตรงนี้ดิโลอเมตาดิโลสิกตาดิโลตุยตะเยตันตะเยเนี่ยอะตรงนี้แลมีมีไอ้โลแลมีเหรอดะกาธรรมดิยอมมะล่ะอูล่ะยอมล่ะเลยสรว่าไม่อูล่ะ ความไม่ตัวอูล่ะตัวตัวบาบาลีกูบาเนี่ยผ่องตมารีเนี่ยผ่องตมารียะผู้บาหญิงสายตีขันพี่တော့သိင်းစီရမယ်ဟုတ်ပြီလားမှန်ပါแกဒကာဓမ္မတွေတရားအထုတ်ပါတရားအထုတ်ပါဆိုတာအလကားငုတ်တုတ်ထိုင်ပြီးတော့အချိန်ဖြုတ်ခိုင်းတာမဟုတ်ဘူးဘာဘာလီကိုမှမဖောက်ထွက်နိုင်သေးပဲ ਨੇ อริยะเมสรามะตะနိုင်มูดาဖြင့်ဒီบาบาลีကိုဖောက်နိုင်เนี่ยตมารียะအောင်ไข่เมียนอาထုတ်ပါဆိုတော့တည့်ရက်တလတနေ့ရပါမလားမရပါဘူးမလွယ်ဘူးဟောပြီเนาะဒီเอกกระตมารียะဖို့ဆိုတာမလွယ်ဘူးအဲ့မလွယ်တော့လဲအခုခေတ်ကတရားအာထုတ်တော့ဘယ်လိုတရားအာထုတ်လဲဆိုတော့မအားတဲ့ပုဂ္ဂိုလ်တရားအာထုတ်တာတဲ့အားတဲ့ပုဂ္ဂိုလ်တရားအာမထုတ်တော့ဘူး ခမရတို့မှာအလုပ်တွေများတော့အားသလားဒါပေမဲ့ရိတာမှာတရားထုတ်တာဘယ်သူတွေအများလဲမအားတဲ့လူတွေပဲထုတ်မနေဘူးလားမအားတဲ့ပုဂ္ဂိုလ်အားထုတ်နေကြတယ်ဟုတ်ပြီနော်အားတဲ့ပုဂ္ဂိုလ်အားမထုတ်ဘူးကြောင်းမြန်နေဖြစ်ကုန်တယ်ခမရတို့ကတရားမထုတ်ရင်ပฏิပတ်နဲ့ပฏิဝေဒသာသနာကွယ်ပြီအေးအဲ့တော့ဒကာဓမ္မတွေအဲ့ဒီလိုတမာတိမထူတောင်းနိုင်တောင်းမှ ညာလေးနဲ့အားတဲ့အားတဲ့အချိန်မှာအရေးပြားပါပါဖောက်ဖောက်ပြီးတော့ကြည်ပါတဲ့ကဲအရေးပြားပါပါဖောက်ကြည့်မနဲ့မိုးလေးတော့မျက်နာသိပ်ပြီးတဲ့ဘာဖြစ်လို့သိတာလဲမျက်နာမသိမီမှန်လေးနဲ့ကြည်လိုက်မှန်လေးနဲ့ကြည်တော့ဘယ်နဲ့ตายရသေးလားตายရပါဘူးလင်မယားနှစ်ယောက် မျက်နာမသိခင်တိုင်ပင်ထားပါနေလဲမျက်နာမသိခင်ငါလဲမျက်နာမသိတယောက်နဲ့တယောက်တဝါကြီးကြပါသူကြည့်မလားမကြည့်နဲ့ဘာလို့ပါပါလေးမဘောလုံးကြီးပေါ်နေမဖောက်ထွက်ခြင်းဘူးအရေးပြားဖောက်ထွက်နေတဲ့သမာဓိမရှိရင်ထားပါအောင်ဖောက်ထွင်းစရာမလိုပဲနဲ့သမာဓိထူထောင်စရာမလိုပဲနဲ့ကြည့်လို့မရဘူးလားရပါပါရတယ်မကြည့်မလားနောက်မှာပေါ့ဗျာနောက်ဖျားတွေနောက်ဖျားတွေမြိုက်ကြံမှသိတယ်ဗျာလင်းမြားနှစ်ယောက်ခကြီး
ยีดีชี้ยีชี้ยีสัวอะไรเนี่ยดูบ้านเฮ้ยช่วยสุดาว่าอะไรเนี่ยเลี้ยซาระระบาดทัวร์ละยีดีเก้ไอชี้ยากรเนี่ยชี้ตัวทัวร์ละเนี่ยชี้ยีดีบุลินเนี่ยเทียบอยู่เนาะแต่ก็มาอะไรแต่ก็ยังกูว่าทัวร์ละเนี่ยอะไรยีดีบุลินเนี่ยเทียบอยู่ชี้ตัวนี้มั้งล่ะชี้ยีดีอะไรกูท่ามั้งกูยิ้มบุลินลูกติดทำละ ติดทารุ่งเช้าสิมันเอาลูกชีบุ๋มเอาไปสั่งจีแต่ก้าก้าเลยแต่ก็มาขานาทัวร์อะไรยี่ดีกูบอลลี่นี่ถ้าจะชี้ชี้เปล่าไอ้ยี่ดีเนาะตั้งบุษย์เดียชี้มันนี่ตัวบีมันล้มบีเนี่ยแต่เป็นเนี่ยตัวบีมันชอบบีเนี่ยอเมริกามาย่านอะไรเงี้ยนะแกไอ้ดอกชี้อยู่ไหมสุดไอ้ยี่ดีสุดท้ายละรอบอาบินจ้ารอสี่ดียาวพอยเดียดีขานาโกจ้ารอยี่ดีมันสุดท้ายจ้าว真的，真的，苏梅苏，看了我们那不容易啊！喏，伊阿拉里边，阿里老格里年呢，喏，他妈的，这点啊，看哪里呢呗？苏三一边了，他妈的，他妈的，他妈的，明明吹出来了的，阿里吹一来个，这点啊，这里来差了一把，阿里吹一来，谁吹来了的个？谁吹你这？阿里开单来个？ 谁没别人往听哪里吧？谁出来的？吹一个，记得吧？
သမာတတိသမာဝယမသမာသမารိသမာတိသမာသမารိမဟုတ်သမာတိစိတ်နေတဲ့စိတ်ထွက်လာတဲ့စိတ်ထွက်လာတဲ့အလိုလိုဘယ်သူမှမပြုတ်ပြီးမနဲ့မတိုက်တွန်းပဲနဲ့မိမိသဘောလည်းမဟုတ်ပဲနဲ့သူ့သဘောသူဆောင်ပြီးတော့ယူစိတ်ပြီးထွက်လာတဲ့သဘာဝလက္ခဏာအရာလေးကိုကြည့်နေတဲ့အဲ့လိုကြည့်နေတဲ့အခိုက်တန်လေးမှာသမာဓိဋ္ဌိကမြင်ပြီးအော်သူ့ဘောသူစိတ်ထွက်လာတဲ့သဘောသမာသင်္ကပ္ပကသုံးသပ်ပြီးဒီပြုပြင်တဲ့ဒီသင်္ခါရယုတ်တရားဒီပုဂ္ဂိုလ်လည်းမဟုတ်တ attva လည်းမဟုတ်ချစ်စရာလည်းမရှိမုန်းစရာလည်းမရှိယောက်ျားမိမပုဂ္ဂိုလ်တ attva မရှိပါလားယူပံအနိစ္စံဒုက္ခအနတ္တံဒီတစိမ့်စိတ်ယူထွက်နေတဲ့အဲ့ဒီရေတုတ်ကြီးကိုယူမထွက်အောင်နော်ဖုံးဖိကာွယ်ပြီးနေခဲ့ရတဲ့ဘဝကြီးရေတွက်လို့ရပြီလားဖုံးဖိလာတာလိန်လာတာသူလိန်ကိုလိန်လိန်လာတာဖောက်ဖို့တွက်ကြဘူးအဲ့ဒီလိုနဲ့အိုနာသည်လောရဆိုးရခွဲရတဲ့အသည်းနာတဲ့ယဉ်ထူရတဲ့ပွဲတွေဘဝကြီးရေတွက်လို့ရပြီလားအခုခင်ဗျားတို့ညီညီလေးထိုင်ညာနော်တနေ့တနေ့ကြာရင်ကြုံပါလိမ့်မယ်ညနာကြီးတွေရောင်ကားမျက်လုံးကြီးညီညောင်အတင်းအောင်ကိုထားတာဘာအောင်မြင်လို့အောင်ကိုထားလဲလူမြင်လူသိခွေးမြင်ခွေးသိမလို့အောင်ကိုထားပေါ့ရေထုတ်ကြီးပါဆိုအောင်ကိုပါမလားအထက်ရေတွေရှိတယ်လို့သိထားရင်ငိုပါမလားရေဘုံနဲ့ရေထည့်ပြီးတော့အမလေးယောက်ျားရဲ့မိန်းမရဲ့လုံငိုမလားဘာဖြစ်လို့လဲရေဟာလူမဟုတ်ငါမဟုတ်သူမဟုတ်မဟုတ်ကောမဟုတ်တာကောမဟုတ်တာမှသိတော့ဟုတ်တာကောမဟုတ်တာလို့မှားဆွဲတဲ့ယောက်ျားမိန်းမချစ်ချင်းမုန်းချင်းစိတ်တွေဖြစ်သေးလားအဲ့တော့အမှန်ကိုအမှန်တိုင်းမြင်လို့ရှိရင်မှားဆွဲတဲ့စိတ်ကြောင့်လောင်ကျွမ်းတဲ့မိဒီကိလေသာတွေထားတောင်းအောင်မလားဖြစ်ဖြစ်ဆုံးမသွားဘူးလားဖြစ်ဖြစ်ဆုံးရည်ကိုရည်လို့သိလူလို့မသိနဲ့ထိုးရည်သည်ယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ပုဂ္ဂိုလ်တ attva မဟုတ်ငါသဘောနဲ့မထွက်နိုင်လို့တားဆီးလို့လည်းမရသူသဘောသူဆောင်ပြီးတော့လာပါတယ်ယုတ်တရားကြီးပါလားဒီလိုယုတ်တရားကြီးကိုမသိမချင်းပြုပြင်ရတဲ့ဘဝဒုက္ခတွေများလာပါရောလားလို့အဲ့ဒီလိုတမာသင်္ကပ္ပနဲ့ဆင်ញင်လိုက်ပါတဲ့တမာတိကြီးမဖောက်ထွင်းနိုင်အောင်တမာတိကောင်းပထမဆုံးတမာတိမရနိုင်တာတော့မှတရင်ကခဏတမာတိလေးနဲ့အဲ့လောက်လေးတောင်ခင်ဗျားတို့မရှုခြင်းမကြည့်ခြင်းတော့ဘူးလားဒီလောက်ဒီတဲ့ထိမိုက်ပြီးပွေးခံအောင်ပါလားစဉ်းစားတော့ဒီလောက်ကလေးမှမရင်းခဲ့ဘူးဆိုရင်တဲ့ခင်ဗျားတို့သာသနာနဲ့ကြုံဖို့နောင်မလွယ်တော့ဘူးတော့ထွက်ရပေါ့ပုဂ္ဂိုလ်ဒီဥစဉ်ရမေးတယ်ဘာဖြစ်လို့ဗျာခင်ဗျားတော့တဲ့အလကားပဲဘာပြီးထွက်ရပေါ့လုပ်တာလဲအရင်တော့ဒီထွက်ရပေါ့ဆိုတာဘာသူတင်ကိုတင်ဒူးတင်ပေါ့နေခဲ့တာဥစဉ်ထွက်ရသွားမယ်ဆို28နှစ်သားတွေကထွက်ရသွားပြီထည့်သွားမဲ့အစင်းရောက်လာပြီအဲ့ထွက်ရပါပုံကူတွေအများကြီးပဲပုံဥစဉ်လေးထွက်မလာတဲ့ထွက်တော့ခမရတို့ထွက်ရပါလို့လေသူသူတို့လည်းသူတို့လုံနေတော့ရှုပ်တာပေါ့ဒါမင်းဥစဉ်ကခမရတို့ဘာဖြစ်လို့ထွက်ရပေါက်တာလဲသူတို့ကအခုဝိမုတိယူကခေတ်ဆိုတဲ့အခုခေတ်ဝိပဿနာတရားပွင့်တဲ့ခေတ်အဲ့ဒီမှာသူတို့မမီဘူးဒီဂေါရမဘုရားရဲ့ဓာတုပရိနိဗ္ဗာန်စံတဲ့အခါမှာပြန့်နှံ့နေတဲ့ဓာတ်တော်တွေကဗောဓိမံတိုင်မှာသွားဆုံးပြီးတော့နေမိတသက်တော်တရားဖျားခဲ့သူပြန်ပြီးတော့ပေါ်အောင်ပါအဲ့ဒီအချိန်မှာဖျားကိုမျက်မြင်ကိုယ်တွေ့ဖူးခြင်းနဲ့တရားနာခြင်းနဲ့အရိမိတ္တရဖျားမလုံအောင်သူတို့ကြိုးစားကြသူတို့တွေသူတို့တွေဒီလိုအားထုတ်သွားကြိုးစားကြသွားပြီအခုဒုဒကာရမတွေကအခုဥစဉ်ကုဏဟောသလိုမြတ်စွာဘုရားရှင်အနန္တသရုသားကိုအရေးပြားဖောက်ထွင်းခိုင်းတော့အမှန်နေမြင်တော့တဏှာရာကကတ်သေးလားကတ်ပါပါတောကပိတုအမိချုံမသွားဘူးလားချုံသွားပါအခုလက်တက္ကရာမတွေရောပွားရင်မရဘူးလားညံနဲ့ဖောက်တမာတိနဲ့မဖောက်ရင်ခဏညံနဲ့အနုမာနညံနဲ့ဖောက်ခုနလိုသွားတိုက်တဲ့ခါမှလည်းဆေးကြွရတာရေချိုးတဲ့ခါမှလည်းညစ်ပင်နံစော်နေတာလည်းဆေးကြွရတာစီးတွေဝန်းနေသွားတဲ့ခါလည်းညစ်ပင်နေတာတွေထွက်နေတာအကောင်းစားပြီးအပုတ်လုတဲ့အပုတ်ထုတ်တဲ့အယုတ်ကြီးပါလားလို့စီဝံသွားတဲ့အခါမှာလေညံနဲ့ကြည့်ပါဟုတ်ပြီလားမှန်ပါဗျာဩအပေါ်ကတောက်လေအောက်ကပေါက်လေအပေါ်ကစားလေအောက်ကယူလေကောင်းတဲ့ကောင်းတဲ့အနံ့တွေဘလောက်ထည့်တယ်မကောင်းတဲ့မကောင်းတဲ့အပုတ်တွေပဲထုတ်တဲ့အပုတ်ယုတ်ကြီးပါလားအဲ့ဒါလေးကခင်ဗျားတို့တမာတိမရှိဘဲနဲ့ရောမမြင်နိုင်ဘူးလား
Shuri nadi shuri dhuri thotawa tamari mishibane mimi nai mula. Yim shuri ka guma nani re anani di pola rago, adubwa anani thola rago, mishu nai mula. Adi lakali ma mayime ne, kwa mawi bibi kaka nirama suin, kola maide bago mishirobu. Bobi la? Ke aito da ka tamari, tamari ne baba li ku pauba. Bobi no? Ikakara tamari parhamasa maya nai nara uma. Ku shu nai na lao. Nyi ni yare. Shuri biri nade shuri dalite siri wone. Aripo ma adubwa. Madaya re dabo. Ku ma pandiwe ne dubadu pilare anada dabo. Dubadu pipiro dubadu pilare dabo. Peha ma ati mashi makai maare anada. Ani mashi re dabo. Arilo nyane. Khana khana. Dikhanaya zakkongu. Zakkong. Dikhanaya bhova. Bhovaya zakkongma. Zakkongne dure. Yudhyaariya. Piyangwe phobhyanyi mamye re dabo. Animishi re dabo. Suvamaya re dabo. Rigo. Poji dalo jiva. Hobila. Aridoma. Kamiyaru. Nambuime. Remediya phyama. Dwatangde ma. Dhudadwe ma. Agoziya. Nambhyadasu majyane yula. Eh. Svede leyong. Tak. Tanggung jawab ada lah, no? Ada, cuaca aduh bo si pokori lengasa dawara, di bawah kawah amanan turun, yang ngazubun, cahaya kawari ma, nasubun ma nasubun ma ayuh, ngazubun ada di bawah kawah payah pun bi, naga kawah ada ini payah mau pun, pun mian oleh nasubun pun ma, ada di bo, ini asyik dia, si ini orang ini tuh dua biru. Amu memamai menirobu. Alari udakaran maria, manaja, mamata, pirika di badabian harago, mapha, pirika sakone masain zubiro, ayu pitharere rejong, titin titayde akuyiri, songsong duare. Pirika badabian dabyari phobabi, kupalo yaware. No? Ayo abir mahalu simyane rekwa, chuyayo idea najare ebrida bangdura gano di, baba li ne dure, Aye biago pautu nai nai wibad nai nyang, shu nai jin nai jian nai adu nai nyang bilang, tandra ma lude cawde adeng rada nai bandu, ya lue ya lue miamau bilu nai ya wadi gundari. ยิ่งไม่ช้าไม่รู้เรื่องบุรีก็สุดดองยาวอีดามีบุญยังอาตัวเขยังวะหันหอดูอีดามีดานังเนยบานาตาอิสยอหอดูพยานบิดอโรดีนัญญาดายดายเตียรอมยาโก Khoja Ramudha, Siyaro Bhyayi, Lagana Bhyayarun, Lo Adalo, Adomju Naya Adwe, Swan, Swanzang, Dengang, Nawa Gamma, Sashido, Lubwero Ne, Chanyan Lubwero Go, Rashwin Lang, Lurambayi, Ikaumudi, Khyadabhidharu Midazua, Yanema Sayui, Nibhamyamabhyu Nandi Dainong, Bawarain Bawarain Nai, Siyane Ngayekinwe, Luchanda Nachanda, Nibhamchanda Dainong, Achubi Nainjong, Chaupan Gaundi, Sinzim Madhui, Kibbazi Dari, Daunde Sunne Bibiwa Yashi Chabazi. Okay, he's a chajame.
Idhan Punya Vagang Tabata Dhanam Pazi Ma Nyato Lugo Khayura Muraito Shindu Mya Paya Haya Dabiro Dabiro Maru Di Gangai Ajogo Nyamphin Yonji Bhai Paya Kaunro Kamiya Pichyato Taranagong Sao Dijin Shibha Dila Khayu Jin Tiyaro Go Yudhi Liza Zwa Naja Mata Jin Nava Gamma Uthu Dharani Swan Zang Dingan Sashito Lubwero Go Darashwin Lang Luran Viva Vipya Phobyu Gaito Kauno Kano Jha Yashi Jha Kono Kudo Jyotiyaro Go Dongza Dabo Nai Jinle Jesa Nita Nya Kono Longzo Mya Zwa Gatwa Bando A Vamya Vanda Amya Biva I Amya Biva Jengho Jaya Nainja Yui Vamya Vanda Dadu Anu Modana Khosu Nainja Vadi Gondari Kudo Dadu, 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 Lucy Mianer, what breaks up on the cousin of your chama, chana jabazi.